ခေါနိုလူလူမှာရှိတဲ့ဟာဝိုင်ဤစစ်သမိုင်းပြတဲ့ကဒီကျွန်းကိုခုခံကာကွယ်ကြိုးစားခဲ့ကြတဲ့ဌာနေတိုင်းရင်းသားတွေရဲ့ခေတ်ဆက်ဆက်တိုက်ပွဲတွေဒီတိုက်ပွဲတွေအတွင်းမှာသုံးခဲ့တဲ့လက်နက်တွေကိုသမိုင်းကြောင်းနဲ့ခြေပြီးတော့ပြသထားတာပါအမေရိကန်ပြည်ထောင်စုရဲ့စစ်သမိုင်းလို့လည်းပြောရပါလိမ့်မယ်1898ခုနှစ်စပိန်နဲ့အမေရိကန်ပြည်ထောင်စုစစ်ပွဲကာလကအမေရိကန်စစ်သားတွေဝတ်ဆင်ခဲ့တဲ့စစ်ယူနီဖောင်းတွေကနေဒီနေ့ခေတ်အီရတ်စစ်ပွဲကာလအထိကွဲပြားလာတဲ့ယူနီဖောင်းနဲ့စစ်သုံးဆောင်ပစ္စည်းတွေကိုပြကန်းမှာပြသထားပါတယ်။ဟာဝိုင်ကျွန်းနေဒေသခံလူမျိုးစုတွေဟာ15ရာစုကိုလံဘတ်ခေတ်မတိုင်ခင်နှစ်ပေါင်း1000လောက်ကလေးကစီးရေးဆရာကိစ္စတွေကိုစီမံဆောင်ရွက်ခဲ့ကြတယ်လို့မှတ်တမ်းတင်ထားပါတယ်။ပြင်သစ်ရုရှားအင်္ဂလိပ်စားတဲ့ဒီကျွန်းတွေကိုသိမ်းပိုက်ဖို့ကြိုးစားခဲ့ကြသူတွေနဲ့တမိုင်းမှာတိုက်ပွဲတွေချင်းချင်းဖြစ်ခဲ့ပြီးခုခံစစ်ကိုဟာဝိုင်ဌာနတိုင်းရင်းသားတွေဆင်နွှဲခဲ့ကြတာပါ။1985ခုနှစ်ရိုင်ဖယ်တပ်တွေကိုကိုင်ဆောင်လာနိုင်ခဲ့တဲ့ခေတ်မှာတော့ဟာဝိုင်စစ်သားတွေရဲ့လက်နက်ကိုင်တဲ့ပုံစံနဲ့အသွင်ပြင်နေလဲပြောင်းလဲလာခဲ့ပါတယ်။1898ခုနှစ်ကနယူးယောက်ကစစ်တပ်မှစစ်သားဝန်ထမ်းတာဝန်ထမ်းသူတွေအဲ့ဒီတုန်းကဟာဝိုင်ကျွန်းကိုတင်မောင်းနဲ့ရောက်လာပြီးပထမဆုံးစစ်စခန်းဖြစ်တဲ့မက်ကင်လီစစ်စခန်းကိုတည်ဆောက်ခဲ့တဲ့ပုံတွေကိုလည်းသပိုင်းပြတိုင်းမှာတွေ့ရပါတယ်။ဟာဝိုင်ကျွန်းကိုအမေရိကန်ပြည်ထောင်စုရဲ့နယ်နိမိတ်အဖြစ်1900ခုနှစ်ဝင်းကျင်မှာသတ်မှတ်ခဲ့ပြီးတဲ့နောက်1959ခုနှစ်မှာအမေရိကန်ပြည်ထောင်စုပိုင်ကီနယ်တစ်ခုအဖြစ်တရားဝင်သတ်မှတ်ကြေညာခဲ့တာပါဒုတိယကမ္ဘာစစ်အတွင်း1940ခုနှစ်ဒီဇင်ဘာလပလဲစိတ်ကန်းကိုဂျပန်လေတပ်ကဗုံးကျဲတက်ခိုက်တာခံခဲ့ရပြီးတဲ့နောက်ဟာဝိုင်ကျွန်းဟာပြန်လည်တုံ့ပြန်နိုင်မှုနဲ့ကာဝယ်ရေးအတွက်ဖွဲ့စည်းပြင်ဆင်မှုတွေလှုပ်လာခဲ့ပါတယ်ကျွန်းပေါ်ကဒေသခံဂျပန်လူငယ်တချို့လည်းအမေရိကန်စစ်တပ်မှာအမှုထမ်းခဲ့ပါတယ်ဒုတိယကမ္ဘာစစ်အတွင်းစစ်ပွဲရဲ့လိုအပ်ချက်အရဘုံဆံမြောက်ဆံစစ်လက်နဲ့မျိုးစုံတီထွင်ထုတ်လုပ်လာခဲ့ပြီးဒီပညာတွေတိုးတက်လာခဲ့သလိုလက်နက်တွေပို့ပြီးတော့ကောင်းမွန်လာခဲ့တာတွေကိုလည်းပြတိုင်မှာပြသထားပါတယ်။တဖြည်းဖြည်းစနစ်ပုံကျလာတဲ့စစ်တပ်ဖွဲ့စည်းပုံတွေနဲ့တပ်သမိုင်းတွေကိုလည်းပြတိုင်မှာတွေ့ရပါတယ်။ဟာဝိုင်ကျွန်းဟိုနိုလူလူမြို့တော်မှာပစိဖိတ်သမုဒ္ဒရာကိုတာဝန်ယူကြီးကျက်တဲ့အမေရိကန်ပြည်ထောင်စုရဲ့အကြီးဆုံးနဲ့တည်ထောင်ရေးဆုံးပစိဖိတ်စစ်ဌာနချုပ်ရှိပါတယ်။ဟာဝိုင်ရဲ့စစ်သမိုင်းကအမေရိကန်ပြည်ထောင်စုစစ်တပ်ရဲ့သမိုင်းတွေကအဓိကအခမ်းအနားတစ်ခုလို့ပြောရပါလိမ့်မယ်။အခုဟာဝိုင်ကျွန်း4 Diracy ဘန်းချာမှာရှိတဲ့စစ်သမိုင်းပြတိုက်တီရှိရာ Battery Randolph ဆိုတဲ့စော်ဦးကိုယ်တိုင်က1912ခုနှစ်လောက်ကစောက်ခဲ့တဲ့ဆန်တပေထူတဲ့ကွန်ကရစ်အမိုးနဲ့14မိုင်လောက်အထိပြစ်ခတ်နိုင်တဲ့ပြောင်းဝ14လက်မရှိတဲ့အမြောက်နဲ့လည်းတတ်ထားတဲ့ခံတပ်ပါဒီလိုလက်နက်တွေအပြင်တမိုင်းဆက်ဆက်စစ်ပွဲတွေအတွင်းတာဝန်ကြီးခဲ့တဲ့စစ်သည်ကောင်းတွေရဲ့တပ်ပုံတွေကိုလည်းပြလိုက်မှာပြသထားပါလိမ့်ခေတ်တွေစနစ်တွေပြောင်းလဲလာခဲ့ပြီးတဲ့နောက်တိုက်ပွဲတွေကြာသုံးခဲ့တဲ့လက်နက်တွေတစ်ခေတ်နဲ့တစ်ခေတ်မတူညီတော့ပါဘူးဒီလိုပါပဲစစ်ပွဲနဲ့ပတ်သက်တဲ့အသေးပဲသတ်မှတ်ချက်တွေလည်းကွဲပြားသွားခဲ့ပါပြီဟိုတိုလူလူမှာတမိုင်းကျောင်းလုံကသုံးခဲ့တဲ့တိုက်ပွဲတွေကြာကလက်နက်တွေလည်းအခုတော့ပြလိုက်ထဲမှာရောက်ကုန်ပါပြီဒီဒေသဟာနိုင်ငံတကာနဲ့ပူးပေါင်းပြီးငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးအတွက်ကြိုးပမ်းဆောင်ရွက်တဲ့အသင်းဌာနကြီးတွေအဓိကရှိတဲ့ဒေသတစ်ခုဖြစ်သလိုမတူညီတဲ့လူမျိုးစုတွေတင့်တင့်မြတ်မြတ်ငြိမ်းငြိမ်းချမ်းချမ်းစုပေါင်းနေထိုင်ရဒေသတစ်ခုအဖြစ်တင်ဂီတာပြုပြောဆိုရတဲ့ဝင်းကျင်တစ်ခုလည်းဖြစ်လာခဲ့ပါပြီကျွန်တော်ဒိန်းထိုင်ဦးပါခင်ဗျာဟိုလိုလူလူကနေသတင်းပေးပို့တာပါ